ပါစင်လေအမျိုးသမီးနဆရလေမိတာနထောင်ပေါ်လူပဲရှင်ပြိုင်တာလောက်လိုက်ပြီဖြစ်ပါတယ်ရှင်ပါဝင်ရှင်ပြိုင်လောက်ခလာတဲ့အသင်းများကတော့ချင်းမြန်မာအသင်းဖြစ်ပြီးဟီလန်ကျောင်းလေးမှာအင်းငယ်ဖြူနေကြဝစ်စင်ထားတယ်အင်ဒိုနီးရှားအသင်းဟီလန်ကျောင်းကမှာအင်းငယ်နေရာဝစ်စင်ထားတယ်ထိုင်းအသင်းတို့ပဲဖြစ်ပါတယ်ရှင် Now, the competition for 1,000 meter women 22 Belarus final competition is started. The competition days are lane number 3 from Myanmar. The clothing is gold and yellow.